ကချင်ပြည်နယ်သို့ရင်းရံ23စီစံပီးလက်မြေနှင့်ဆောက်လုပ်ရေးတုံးပစ္စည်းများတည်ယူခွင့်စစ်ကောင်စီကပိတ်ပင်ပြီးဖြက်လေးဖြက်စနစ်ဖြင့်ကုန်စည်စည်းစင်းမှုကိုဖျက်တောက်တားဆီးထားရန်လှုပ်ဝက်ညွှန်ကြားအကြမ်းဖက်စစ်ကောင်စီကကချင်ပြည်နယ်သို့ရင်းရံ23စီစံပီးလက်မြေနှင့်ဆောက်လုပ်ရေးတုံးပစ္စည်းများတည်ယူခွင့်ပိတ်ပင်ပြီးဖြက်လေးဖြက်စနစ်ဖြင့်ကုန်စည်စည်းစင်းမှုကိုတားဆီးဖျက်တောက်ထားကြောင်းသိရှိရသည်ဖေဖော်ဝါရီလအတွင်းစစ်ကောင်စီကထုတ်ပြန်လိုက်သောလှုပ်ဝက်ညွှန်ကြားစာတွင်ကချင်ပြည်နယ်အတွင်းသို့ဆက်ရနေရရင်တန်တတုပစ္စည်းများတည်ရင်ကတ္တရာ73စီစံပီးလက်မြေနှင့်ဆောက်လုပ်ရေးတုံးပစ္စည်းများတည်ဆောင်သည့်ရင်များအားတတ်မှတ်ထားသောလမ်းကြောင်းအတိုင်းခွင့်ပြုစာမူရင်းဖြင့်သာတည်ဆောင်ခွင့်ပြုထားကြောင်းအဆိုပါရင်များကိုတက်ဆိုင်ရာစစ်ဆေးရေးကိန့်များကစနစ်တကျတိုက်ဆိုင်စစ်ဆေးပြီးဖျက်တမ်းရောက်ရှိမှုအခြေအနေအားအချိန်နှင့်တပြေးညီတင်ပြရန်ခွင့်ပြုထားသည့်ကာလကြာလွန်ဖြတ်တမ်းပါကတည်ဆောင်ခွင့်မပြုဘဲဥပဒေနှင့်အညီဖမ်းဆီးအရေးယူဆောင်ရွက်သွားရန်မှတ်ပုံတင်ရင်လိုင်စင်ရှိမရှိစစ်ဆေးရန်အဆိုပါမော်တော်ယာဉ်များစစ်ဆေးရေးကိန့်များသို့ဖြတ်တမ်းလာပါကခရိုင်ရဲတပ်ဖွဲ့မှထံခွင့်ပြုချက်ရယူပြီးစေလွတ်ရန်ကချင်ပြည်နယ်ရဲတပ်ဖွဲ့ရုံးသို့တရင်ပို့တင်ပြရန်ညွှန်ကြားထားသည့်ကချင်ပြည်နယ်ဘက်မှတော့စစ်ကောင်စီကဖြက်လေးဖြက်စနစ်နှင့်ရိတ်ခါ73စီရင်းရံနေရာတင်သွင်းမှုဖျက်တောက်ထားတယ်အဓိကကဒေတာပြည်သူနဲ့ KIA PDF တွေချိနဲ့သွားအောင်လုပ်ထားတာဟုရဲတရင်ရင်းမြစ်ကပြောဆိုသည့်ခွင့်ပြုမပါရှိသည့်ကုန်တင်ရင်များကိုချက်ချင်းဖမ်းဆီးရန်နေ့စဉ်စစ်ဆေးရေးကိတ်များသို့ဖြတ်တန်းသည့်ရင်းစရင်းကိုချက်ချင်းတင်ပြရန်စစ်ကောင်စီကလှုပ်ဝက်ညွှန်ကြားချက်ထုတ်ပြန်ထားခြင်းဖြစ်ကြောင်းသိရှိရသည်